Hello bro, တကယ်လို့ bro စီးမယ်လင်းပြန်ကြီးကတမန်လင်းပြန်မဟုတ်ဘဲနဲ့တင်စာတင့်နေရဲ့လင်းပြန်ကြီးဖြစ်ခဲ့မယ်ဆိုရင် bro ဘာလုပ်ကြမှာလဲ။အဲနောက်ပြီးတော့အဲ့ဒီတင်စာတင့်နေရဲ့လင်းပြန်ပေါ်မှာကြောက်စရာကောင်းတဲ့နာနာဘဝတရွေ့တွေနဲ့အစိတ်ပြင်းတဲ့မွေပါခဲ့မယ်ဆိုရင် bro အဲ့ဒီတင်စာတင့်နေရဲ့လင်းပြန်ပေါ်ကနေအောက်ကိုခိုချမလား။ဒါမှမဟုတ်အဲ့ဒီနာနာဘဝကြီးနဲ့ရင်ဆိုင်ပြီးတော့တိုက်ခိုက်မလား။အဲ့ဒီတော့အဲ့ဒီရဲ့မိကုံးလေးရဲ့အဖြေကို comment section မှာဖြေခဲ့ပေးပါဦးခင်ဗျာ။ဟယ်လိုဘရိုကျွန်တော်ကအဲ့လိုမှာကျွန်တော်ဒီနေ့မှာတော့ Roblox တဲ့က Play Store လို့ခေါ်တဲ့ Roblox game လေးကိုစတင်တော့မှာဖြစ်ပါတယ်ခင်ဗျာ။အဲဒီ game လေးကတော့ Chapter 1 2 3 4ဆိုပြီးတော့ Chapter 4ခုရှိပါတယ်။အဲ့တော့ကျွန်တော်ဒီနေ့မှာတော့အဲ Chapter 1ကိုစတင်တော့မှာဖြစ်ပါတယ်ခင်ဗျာ။အဲဟုတ်ကဲ့ပါခုဆိုရင်တော့ကျွန်တော်ရန်ကုန်ပြည်ပြည်ဆိုင်ရာလေဆိပ်ကိုရောက်နေပေါ့။ကျွန်တော်ရဲ့တငယ်ချင်းက Bangkok မှာကျွန်တော်ကိုအလေလာခဲ့ပါအောင်လို့ပြောလို့ကျွန်တော်အခုအဲကျွန်တော်တငယ်ချင်းရှိတဲ့ Bangkok ကိုကျွန်တော်တွားမလို့ပေါ့။အဲ့တော့အရင်ဆုံးကျွန်တော်လေလက်မှတ်လေးဖြတ်လိုက်ပါအောင်မေး။ဟုတ်ကဲ့မင်္ဂလာပါရှင်။ဗာမရကူညီပေးရမလဲရှင်။အဲကျွန်တော်ဘန်ကောက်ကိုသွားမယ်လေလက်မှတ်လေးဖြတ်ချင်တော့ပါ။ဟုတ်ကဲ့ပါခဏလေးစောင့်ပါဦးရှင်။ဒါနဲ့နာမည်လေးတစ်စိမ့်တော့ပါ။အဲကျွန်တော်နာမည်လားကျွန်တော်နာမည်ကအလွင်လို့ခေါ်ပါလေ။အော်ဟုတ်ကဲ့ပါ။အဲခဏလေးနော်အခု။အဲရပါလေ။ဒါနဲ့ညီမလေးကအရင်ချောရယ်နော်။ဟုတ်ကဲ့ကျေးဇူးတင်ပါတယ်ရှင်။အခုရပါပြီရှင်။အခုခဏလေးစောင့်ပါဦးနော်။အဲဟိုရှင်သားကြီးထိုင်စောင့်ပါ။ဟုတ်ကဲ့ပါ။ကဲကဲလေလက်မှတ်ဖြတ်သွားဖြတ်ပြီးသွားပြီဆိုတော့ဒီမှာစောင့်လိုက်ပါအောင်မယ်။အဲဒီလူကြီးကလည်းအဲကျွန်တော်လိုပဲဗျာဘန်ကောက်ကိုသွားမယ်လူကြီး။အဲ့တော့ကျွန်တော်တို့ခဏလေးစောင့်ရပါအောင်မယ်။ကဲလင်းစားထွက်ပြီ။ A few moments later ။ဟာပြောရင်ဆိုရင်လည်းလင်းပြန်ပေါ်တော့ရောက်သွားပြီ။ဒါတော့ကျွန်တော်တို့အဲစီးမဲ့လင်းပေါ့ဗျာ။အဲ့တော့လင်းကြီးကတော်တော်ကြီးရပါပဲကွာ။ဒါငါပေါ်မှာပထမဆုံးဒီလိုလင်းပြန်ကိုစီးပူတာပဲ။ဒါနဲ့စကားမဆက်နည်းနည်းလေးတောင်ရှင်းနေသလားလို့ဟုတ်ကဲ့အဲ့ဒီတော့ထုံးစံအတိုင်းပဲလင်းပြန်ပေါ်ရောက်ပြီဆိုပထမဆုံးလုပ်မယ့်အရာကကျွန်တော်တို့ထိုင်မဲ့ထိုင်ကုန်လိုက်ရှာမယ်ပေါ့အဲ့ဒီတော့ကျွန်တော်ထိုင်မဲ့ထိုင်ကုန်နံပါတ်က ISIS တဲ့ ISIS ဆိုတော့ထိုင်ကုန်နံပါတ်လိုက်ရှာလိုက်ပါအောင်မယ်ဟာဒီမှာ I not to I do ဆိုတော့ဒီမှာ SIS လဲတွေ့ဆိုတော့အဲဒီထိုင်ကုန်ဖြစ်လောက်တယ်ဗျာ ISIS ဆိုတော့လေအဲ ISIS လား16လားတော့မသေးခွဲဟုတ်တယ် ISIS ပဲဖြစ်လောက်ပါတယ်အဲခုဆိုကပ္ပတိန်ကပြောရင်ပေါ့အခုဆိုရင်လည်းကျွန်တော်တို့ဒီလင်းပြန်ကားတဲ့ပင်လယ်ပြင်အထက်3000ကျော်မှာပြန်တက်နေပါတယ်တကယ်လို့ရာသီဥတုကောင်းမယ်ဆိုရင်တော့ကျွန်တော်တို့ဘန်ကောက်ကိုတော့ချောချောချူချူရောက်သွားပါလိမ့်မယ်တဲ့အဲ့ဒီတော့လေလူကြီးမင်းတို့စိတ်တိုင်းကြဒီလင်းပြန်ကြီးကိုတဲ့လေ့လာလို့ရပါတယ်တဲ့ဟုတ်ပါပြီဗျာကဲကဲအဲ့ဒီတော့အဲကျွန်တော်နဲ့ဘန်ကောက်သွားမယ်လူကြီးခီးတဲ့ရတော့တော်တော်များတယ်ဗျာကဲဒီဘက်မှာတော့ကောင်မလေးတယောက်ပေါ့ဒီဘက်မှာတော့ကောင်လေးတယောက်အဲအလေထဲမှာတော့အဲစပင်းအပြာရောင်လေးနဲ့ကိုရီးယားကောင်လေးအလွင်လေးပေါ့အဲကျွန်တော်လင်းပြန်မော်ရောက်ပြီဆိုတော့ကျွန်တော်အခုအဲကျွန်တော်ထိုင်မဲ့ထိုင်ကုန်မှာအရင်အစ်အဲပြင်ဆင်ပြီးတော့ပါပြီဟင်းဟဲ့နေကောင်လေးအာထိုင်ကုန်ပေါ်ထိုင်ကြလေကွာအေးမထိုင်ဘူးဆိုမင်းတို့ကောင်လေးတေးလေဦးမယ်အေးတော်ပါသေးတယ်ကွာအေးဘာဖြစ်တာလဲလှုပ်တော့ဟောလေးလေးဘာဖြစ်တာလဲလင်းပြက်ကြလား what ဘာဖြစ်တော့လဲน่ะลิงหลุดตัวตะมะโมออกออกกะเมียงเงินหลุดตัวหลุล่ะ Thank you for your cooperation ปูป้องป่าวินไปเนี่ยด้วยจีซุติมาเลยเด้โอเคป่ะจีซุติมาเลยแคปเทนฮอบี้ไอ้เราเราอะคู่ส่วนเนาะเอ่อเราลิงเมียนเนี่ยเราบังกอกโกตั้วနေပါ ಬಿ แกแคปเทนอ่ะပြောပါတယ်အခုဆိုရင်เนี่ยလူကြီးမင်းတော့အတွက်တဲ့ဒီလေးမျိုးမစားဆရာစားစားဖို့အတွက်စားဆရာလေးလာပါ ಬಿ တဲ့ Hello everyone မင်္ဂလာပါရှင်တဲ့အဲ့ကျမတို့ဒီမှာလူချင်းမင်းတို့အတွက်အစားအစာလေးယူလာခဲ့ပေးပါတယ်တဲ့ဟာဟိုမှာတွေ့ပြီဟဲ့ဟာဟိုမှာလင်းမန်လေးတွေဟာချစ်စရာလေးဝေါလင်းမန်လေးတွေဒီမှာအစားအစာလေးယူလာပေးရပါဝေါဒါငါးချိုင်ဆုံးဆန်းဝစ်ပဲကွာကြိုက်တယ်ဟဲ့ကဲလင်းအစားအစာဘယ်လောက်ထိကောင်းလဲဆိုတာစားကြည့်လာအောင်မယ်ဟုတ်ကဲ့ကဲစားကြပါအောင်နော်ဟုတ်ကဲ့ကဲအဲ့ဒီတော့ဒီဆန်းဝစ်လေးဟာဘယ်လောက်ထိရှာပန်းပေါ်မှာခံစားမှုရတာအထုတ်ထည့်ရအောင်လဲဆိုတော့ကျွန်တော်စားကြည့်ကြပါပေါ့နော်ဟုတ်ကဲ့ကဲစားပြတော့မယ်နော်ကောင်းလိုက်တာဟာဘာဖြစ်နေရလဲကွာဟာဒီမှာလင်းပေါ်မှာခီးတဲ့တယောက်ကဆန်ဝစ်စားပြီးတော့ဟိုမှာ allergic ဖြစ်လို့တဲ့ဆန်ဝစ်နဲ့မတည့်ဘူးဆန်ဝစ်တမှာ तू မတည့်တဲ့ဟာတခုစားမိလို့ထင်ပါရဲ့ဟာဘယ်လိုလုပ်ကြမလဲအေးငါတို့တခု तू အတွက်ဆေးလိုက်ရှာမယ်ကွာဟုတ်တယ်ဟုတ်တယ်ဆေးလိုက်ရှာမယ်ရင်းနေနော်ဒီရလာမဟုတ်ဘူးကဆေးညင်မယ်လိုက်ရှာအေးဒီမှာ तू ဒါလားမသိဘူးမဟုတ်ပါဘူးညနေစိုးညနေလိုက်ချက်တဲ့ကျင်းတို့မှာငါတို့ရဲ့ပက်စင်ဂျာတူကဆန်ဝစ်တဲမှာသူနဲ့မတည့်ရတခုစားမိလို့ဟိုမှာဘိုက်တွေအောင်ပြီးတော့ခေါင်းတွေမုန်းနေပြီအဲ့တော့အမြန်ဆုံးငါတို့ကင်မဖြစ်မယ်ကွာဟိုက်ရှာချက်အေးအောင်ရမဟုတ်ဘူးကွာတွေ့ပြီလားတွေ့ပြီလားလုံးကြပါအောင်ကွာမြန်မြန်လုံးဒါလားအေးဟုတ်လားမဟုတ်ပါဘူးလောလောမြန်မြန်လိုက်ချက်တဲ့ကျင်းတို့ဒီထဲရဲ့အကုန်ဖွင့်ပြီးလိုက်ချက်
而把剩下的送修了嘛，撇不了。要么对丢了个，哎呀，这对着越多话题也挂，呜，尴尬了不？上回在嘛，冬天咱们的啥啥都苦巴着了，多话题。明兰，你来给你嘛，可以的呀，阿龙，可以啊。不是那就那路，第二年，本来伊们那边宝马变单的吧，可以啊？哎哟，哪有加班可以啊？好比，哎哟，都表来单就那路，看哪了，哪有来帮我们？A few moments later. 啊，表演所以呢，到伢到要抓伊，喂，伢到嘛，恐怕得变你差个许的，不露露伢要抓嘞，嘿讲伊，看我摸到嘛，哎呀，就伊拉讲，哎，你做嘞，刘金梅喏，变变来比较七里八里三秒，哪有来把握呢？就那路，办个过夜铺一段，哪有那个六一八的来嘞？好个话咯，这个你做变变两小来把握没挂？哦，把你带来，里面也把别抓了。有一把皮皮多的里面，啊，该怎么做啊？这里面嘛的，俺那局没去了，俺那局没去了，他妈米皮多啊，真的好老的，不老家嘛的。像你这边去啥呢？这边伢子嘛，里面也的伢子们嘛，把伊勒么丢了，把伊勒挂在眼前。哎呦，把好了，我嘛里面伢子们嘛，你们老米你呢？这得意啦，我刚说完啦，输了没有光绿的，我弄十八分没有光绿，咱们选谁熬的？阿巴勒啊！What？ 有伊，他妈得得意啦！喂 ，What？ 木木木爸，爸就来点木伊啦！好点好点木伊的木伊的，好嘛好点啊木伊的啊！有伊木伊的啊，别让你要啦！你话老家宝，给家宝木伊啊，不能批评伊，你里面冇要啦！你话土山来啦 ？What？ 喂，我嘛，太公你家里嘛得你操呢！我你木伊的啊，给家宝。太公冇得，你讲你提太公冇得，得了也嘛冇了，我们另外奥嘛奥嘛冇伊，另外贵了冇伊改多嘛呗，给家宝，别多嘛了，挂等下去弄啊，啊，哦，比如，我再买伊拿去的，拿了伊拿了，我们蒙家属，我们蒙家属了，我一多话提了挂，伊拿了要多了不，啊，别冇嘛冇的，免伊挂，你把我挂提冇了，别讲里面冇太大嘞，啊，你侬讲你得要要干咩，提冇了，提里面冇有他了，啊。俺们有啊，我管。哎，俺那说不都有啊嘞？俺有那不能落地嘛嘞？哈，俺那说不都嘛没有说，毛嘛路哟，因为地里面也检查地里里面也那么多咯。反正来说，湖南面地也有多来点嘛啦。哎，多来点瓜。哎，俺那说，哎，地也啊嘛，俺有地里面嘞，我们里面天来点那么多咯，等你进入也是一趟哇。哈，俺那说，俺有故事哟，里面也有他们里面部分嘞，检查地里里面一片的啊瓜。阿弟讲，等下从地里边忙嘛，地上那条工人比较十分少啊没。A few moments later， 啊，还有，多话的讲，我这边要多一点，我多话的讲，我这边需要讲，给米来变来一撮，苦了滴滴年年变变多一，我多话的讲。你有，俺有地里边，俺里边忙的，啊，我空腔都哑了，是吧？得吃几滴没？俺把碰都哑了，要为的感冒来碰都没有过，要为老家忙。俺都地里面忙嘛，背面的真的话，苦了嘛皮没？俺都地里面忙嘛，家家没人管。俺都来说，地里面也就在店里咯。俺都老天，把一三皮拉们来说，俺们店里没人。喂，给把剩下阿龙拿到家嘛的，妈妈的蛋糕呢？蛋糕是咸的，蛋糕俺都的，俺都米边也味的，米边也味是咯，里边边路边皮个边路边蛋路也味薄的。给你个蛋糕啊，我给等于。真是话多嘞！俺们嘛 ，oxygen 没需要嘞 ，oxygen 浓浓浓没需要啊。地里面嘛 ，oxygen 没需要，俺们不如 survive 多嘛嘞。哦，我嘛对比，对嘛对，注意，哎呀，多话对耶，我哩，咱 oxygen mask 里的 mask 没得，哎呦，往里没没得把手呢 ，oxygen 没需要，没弄往里对多少年了？喂，我讲，哎呦，多有瓜，好等眼睛。我把一挂的嘛，俺也等下就掉，俺起码的得多少下了？拖的也慌啊！前面的嘛，二十斤压的 mask 都难给了不？喂，你把我挂的该怎样爬的挂？俺有叫的嘛，都看人呢，看那看下表，都叫到的嘛，地铁嘛表呢？该怎看下公交的坐开车啊？爬起来嘞！哎呦，有里面别加多一啦，老家宝 ，what？ 爬起来嘞挂？身边也来等眼睛了耶！哈，你有能用俺有地盖顶，你们表阿没？盖顶，看下去喽！他妈，他妈那边要八楼进来，叫他妈别嘛，第六道关又来看你呀，来边！给老心，给老！好吧嘞，把别打嘞。
ဒီမှာကျမရဲ့ခဏကောမှာဘုံကြီးကနေလို့ရှိရင်ဟာဟိုတောင်းရကွာမင်းရဲ့ခဏကောမှာဘုံကြီးကနေရတကူလုံးမှာဖြစ်မယ်ဟာနေလို့ဒီမှာငါကက်ကြီးတွေ့ပြီဒီကက်ကြီးနဲ့ဘုံကိုဖျက်လို့ရလားမသိဘူးဒီကက်ကြီးနဲ့ဒီဘုံစနစ်တောင်ဖျက်ဖျက်ကြည့်မယ်လေအဲ့တော့ဘာလို့ရှိရင်ကျမမသိခြင်းဘူးအဲ့တော့ငါဘယ်ဘယ်အောင်ဖျက်ရမလဲဆိုတော့အနီအောင်ဖျက်မလားအပြာအောင်ဖျက်မလဲဆိုတော့ဟာအနီဆိုရင်အနီအများကြီးအပြာပဲဖျက်လိုက်ကွာအပြာပဲဖျက်လိုက်အဟုတ်ကဲ့လားကျမဖြစ်လိုက်မယ်အေးဖြစ်လိုက်ငါ့ကိုယုံကြည်တယ်ဆမ်းပါဖြစ်လိုက်ဖြစ်လိုက်အပြာအောင်ဖြစ်လိုက်ငါ့ကိုယုံကြည်တယ်ဘာမှမဖြစ်စေအောင်ငါပြောတယ်လို့ဒါလုံးဆမ်းပါအေးရှားလားဦးတော်မသေးရကွာယေးယေးဒါပဲဦးတော်မသေးရအနီအောင်ဒါဖြတ်မယ်ဆိုရင်အဲ့ဘုံကကွဲစွာနိုင်တယ်ကွာတော်မသေးရကွာမင်းငါစကားကိုယုံလိုက်လို့ဟုတ်ပြီတော့နေငါတို့ဒီကျေးဇာတင်နေတဲ့လင်းပြန်ကြီးမှာတော့ဒီတိုင်း survive မလုပ်နိုင်ဘူးเนาะငါတို့တစ်ခုလုံးมาဖြစ်မယ်ကွာဟေးဘာဖြစ်သွားပြန်တာလဲမီးပြတ်သွားတာဟမ် what ဘာဖြစ်သွားလဲဟာနေကပ္ပတိန်ရောဒါနဲ့နေပေါင်းကွာလင်းပယ်လေးတော့လင်းပယ်လေးဘယ်ရောက်သွားလဲဟုတ်တယ်ကွာခုနကငါတို့အတွက် sandwich တွေလာပို့ပေးသေးပါတယ်ကွာအခုအဲ့လင်းပယ်လေးတွေဘယ်ရောက်သွားလဲဒီမှာလင်းမလင်းပယ်မရှိရတော့လုံးဝမဖြစ်နိုင်ဘူးကွာနေတနည်းအားမှာ oh shit what the hell ဘာဖြစ်သွားလဲကျော်လင်းရငလင်းလုံးနေရလားဘတ်တကူတော့အော်ဒီမှာတွေ့ပြီတငယ်ချင်းတော့တငယ်ချင်းတော့ဒီမှာခုနကလင်းမယ်လေးကိုတွေ့ပြီဟေးဟေးကမလေးမင်းတို့အစဉ်ပြေးရလားခါရောင်ဘတ်လောက်ကြပါအောင်လင်းမယ်လေးကဒီမှာတတိမိနေရတာကွာတငယ်ချင်းတော့ဒီမှာငါနောက်မှာဒီမှာလင်းမယ်လေးကိုတွေ့ပြီကွာလင်းမယ်လေးကတတိမိနေရလားမသိဘူးလောက်ကြပါအောင်ကွာငါတို့တကူလုံးမှာဖြစ်မယ်နောက်ပြီးငါတို့ဟိုကပ္ပတိန်ရဲ့အခန်းထဲကိုငါတို့ဝင်မှဖြစ်မယ်ကွာအဲ့ကပ္ပတိန်ရဲ့အခန်းထဲဝင်ဖို့အတွက်ငါကုတ်နေမယ်လို့အပ်တယ်ကုတ်လိုက်ရှာအော်ဒီမှာကုတ်တွေ့ပြီရှစ်ရှစ်ကိုကိုတဲ့ဒီမှာငါကုတ်တွေ့ပြီလာငါတို့တော့ကုတ်ကြအောင်အဲ့မဟုတ်ပါဘူးငါတို့ကပ္ပတိန်ရဲ့အခန်းကိုတော့ပွင့်လိုက်ကြဆိုကွာလာငါနောက်လိုက်ခဲ့ကြဒီမှာရှစ်ရှစ်ကိုကိုလာဒီမှာလာကြကပ္ပတိန်ဖွင့်ဘာလို့မလုပ်ရငါမေ့နေအောင်ကွာငါကုတ်လည်းမယူလာခဲ့ပဲနဲ့အေးပါကွာကိုကမြူလာတယ်နဲ့ဒီတိုင်းမှတာကိုမရှိပဲနဲ့တကားဖုန်းတော့မှမရလားအေးပါကွာငါလည်းတော်တော်လေးတဲ့ကောင်ပဲမိုက်လိုက်တာငါသားရကိုညကိုလीဒီမှာငါကိုတွေ့ပြီကွာကိုဆဲမှာကွာမင်းရလဲအေးရသွားရင်တော်ပါသေးရကိုမြူရနဲ့မှတကားတော့ဒီတော့ဖွင့်မလို့တော်ပါသေးရဟုတ်လို့လေဒါနဲ့ဒီမှာကပ္ပတိန်ရဲ့တကားအေးခဏရတာဟာဟိုဘာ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 ဟိုခဏပေးရင်ပေးရရနောက်ဆုံးနောက်ဆုံးဟိုအနေရှိနိုင်တယ်ဖျောက်နေနောက်ဆုံးပါဆုံးနေကွာဖျောက်ဝင်နောက်ဆုံးဟုတ်တယ်ကွာခဏဟိုလင်းပြန်မှမတွေ့လိုက်တဲ့ပေးရဆိုတော့ဒီကောင်ကြီးပဲကွာမင်းတို့လုခွေးတော့ကြမင်းတို့ပြန်ပြီးပြဆဲလို့မို့လို့မင်းတို့ကလည်းဂျူနီယာဘုံမတော်တဆများရောက်လာတယ်များချင်းနေလားကွာအဟာအဲ့လိုမဟုတ်ဘူးကွာငါမင်းတို့ပြန်ရဒီလင်းပြန်မှခေါ်လိုက်တာကွာဟာမင်းတို့အဲ့လိုမျိုးဟာပါငါတို့ကဒီလင်းမြန်မာသူခေါ်လို့ရောက်လာတယ်ဘယ်လိုလုပ်ကြမလဲဖေရီမဖြစ်နိုင်ပါဘူးကွာ shit တကယ်ကျွန်တော်ငါတို့တကူလုံးမှဖြစ်မယ်နော် oh my god ဖေရီဒီတရေကြီးကငါတို့ဘာလုပ်တော့မလို့လဲမသိဘူးဟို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 လင်းမြန်မာမီးလည်းမီးရဲ့မိတ်တမိတ်တို့ဖြစ်နေလို့ကြမအောင်လင်းကြီးလည်းကြောက်ပောက်ခွေးတော့မှလားမသိဘူးလုပ်ကြမအောင်တကူလုံးမှဖြစ်မယ်ဟိုဟိုမင်းတို့ချစ်တူတူကမီးကိုဟာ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 မမဘာလို့ကအုံးမလို့ချက်တာရှင်ရောတရေကြီးပျောက်သွားပြီကွာလုံးချက်ပါတရေကြီးဘယ်ပျောက်သွားလဲဟာဟေး what ကပ္ပတိန်ကပ္ပတိန်စီမီရလားဟာဟိုတကယ်ကျွန်တော်ဒီမှာကပ္ပတိန်ကိုကြည့်တော့ဟိုကပ္ပတိန်တတိမေးနေရလားမသိဘူးကပ္ပတိန်ထားပါအောင်ကပ္ပတိန်ခိတ်ကောင်ကပ္ပတိန်ဟာဟိုကပ္ပတိန်တတိမေးလည်းနေငါတို့ဒီလေးနေဘသူထိန်းချုပ်มาလဲကွာဘသူမောင်းมาလဲတကူလုံးมาဖြစ်မယ်နော်ဟိုလေးနေပြက်ကြနေပြီတင်တယ်ကွာလောက်ပါအောင်ဒီတရားရောလင်းမြောင်ထိန်းမအောင်ကွာငါလင်းပြောင်းမောင်းတက်ဘူးကွာဒီတက်မှလင်းပြောင်းမောင်းနေလို့ရှိတာအဲဒီတက်မှလင်းပြောင်းမောင်းနေလို့မရှိဘူးကွာအဲငါတို့ဒီခလုတ်တွေကနှိမ့်ရမှာအေးဟုတ်တယ်ကွာမင်းပြောရမှန်းတယ်အဲ့ဒီတော့ငါတို့ဒီရှေ့မှာမြင်းမြင်းတမခလုတ်တွေကိုရှောင်းနေကွာမဟုတ်လေတူရဲမှာနဲ့အတူတူပဲရှောင်းနေကွာနှိမ့်ကြရေးတကယ်ကျတော့နှိမ့်ကြကွာ yes ဒါပဲကွာငါနှိမ့်မိလိုက်တယ်ဟိုတော်ပါသေးရကွာโอ้ยน้องสนองเราลงหน่อยแกพี่แกไม่ลงหน่อยดีกว่านี้นะเราอีนซงดีแคปเทนโนมาขึ้นมั้ยกว่าแคปเทนตรีเมจว่าจริงนะกว่าโอ้โหตะยี้ลงไหลโหลดีแคปเทนโหดาดีแคปเทนน่ะดีได้ตรีเมนี่มั้ยสอลีนโหบดูม้ามาเลยกว่าเราแท้มาแล้วลีนเปียงม้าได้ม้าตัดตะหลูมาไม่ใช่อ่ะหุดมั้ยล่ะโหยไอ้ตัวแคปเทนแคปเทนท้าบ่าวจ้ะเนี่ยแคปเทนอ่ะตรีเมตัวล่ะตีว่าล่ะพ่อมันเลยตีว่าผิดหลอกดีกว่าหาตัวอีกว่าชิตเดี๋ยวๆไอ้ตรงอะไรบลูลงจําเลยกัปตันอ่ะเนี่ยปูตัวอีสรแล้วงารู้ดีลีนบอมาอาจารย์สไปร์ลงๆยามมาหมดหว่าบาผิดตาเลยอ่ะมีเป็ดตัวเปลี่ยนน่ะล่ะ
ဟုတ်ပြီကွာငါချင်ရသွားပြီငါတို့အဲ emergency phone ဆက်ရမယ်ကွာငါတို့ဟိုလင်းဝင်းကနေမယ်လို့တစ်ချက် phone လမ်းဆက်ရမယ်အဲ့တော့ phone လိုက်ရှာမယ်ဟာဒီမှာ phone ထုတ်ပြီဒီမှာ phone ဆက်မယ်အဲလူချင်းမင်းတို့စိတ်မပူနဲ့ရှင်ဒီမှာတို့အများအားဆုံးလူချင်းမင်းတို့ကိုကူညီပေးပါမယ်ရှင်ဟုတ်ကဲ့ပါအမြဲတမ်းကူညီပေးပါအောင်ဗျာဒီမှာကျွန်တော်တို့ဒီမှာစင်စာတင့်နေတဲ့လင်းလို့လင်းပြောင်းမှာပိတ်မိနေတယ်ဗျာနောက်ပြီးကျွန်တော်တို့ရဲ့ captain ကလည်းတတိမိသွားတယ်လို့ဒီလင်းမှာရှိတဲ့လင်းမယ်လေးကလည်းအားလုံးတတိမိသွားတယ်ဗျာဟုတ်ကဲ့ပါရှင်ကျမတို့ခုချက်ချင်းနဲ့ရှင်တို့ရဲ့ဒီပြန်ကိုချက်ပြင်လုပ်လိုက်ပါမယ်ဘာမှစိတ်မပူနဲ့ရှင်ကျမတို့အမြဲဆုံးရှင်တို့ကိုဒီလူပြန်စင်းတဲ့နာကိုကူညီပေးပါမယ်ရှင်အားလုံးနဲ့ဒီအနေချင်းရှင်းကြပါစေရှင်ဟောအေးပါကွာဟုတ်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ဗျာမြန်မြန်လေးလုပ်ပေးပါနော်အဲကျွန်တော်ခင်ဗျားတို့ဒါမှကူညီလို့ဆိုကျွန်တော်တို့ဒီချိန်စာတင်နေတဲ့လင်းပြန်ပေါ်မှာတည်သွားလိမ့်မယ်ဗျာဟုတ်ဟုတ်ကဲ့ပါရှင်အရင်ဆုံးဟိုစိတ်မလဲတဲ့နေတန်ကုန်ပေါ်မှာအရင်ဆုံးထိုင်နေကြပါအောင်ရှင်ဟောဟုတ်ကဲ့ပါဟုတ်ကဲ့ပါကဲတငယ်ချင်းတို့လာလာလာငါတို့ပြန်ပြီးတော့ထိုင်ဖို့ပေါ့ပြန်ထိုင်အောင်ကွာ shit ဟာဘာလဲကွာမီးပြတ်တော့ပြန်ပြီလားယောက်ျားကြီးဒီလင်းပြားမြန်မာနိုင်ငံကလင်းပြားလားမသိဘူးမီးခဏခဏပြတ်နေဟာရဘာဖြစ်တာလဲဟာလင်းပြားတော့မောင်းနေပြီကွာဟဲ့ကောင်မင်းလင်းပြားတော့မောင်းတယ်ရလားကော်မန်လေးကလင်းမောင်းနေရလောက်ကြပါအောင်ယောက်ျားကြီးမမောင်းတဲ့ဘက်နဲ့မောင်းနေတော့ယောက်ျားလင်းကြီးကဒီမှာလုံနေပြီလောက်ကြပါအောင်ဟာယောက်ျားကတော့ဘာဖြစ်တာလဲเฮ้ยเอาอ้วนนี่ถั่วล่ะดีกว่าเฮ้ยคุณน่ะกองอีล่ะคุณน่ะเตยอีล่ะไม่ดีเอาอ้วนนี่จุยอ่ะโอ้โหเอาเตยอ้วนมาเตยนี่ญะลงนี่เนี่ยเตยนี่ตัวญะลงนี่เนี่ยเตยง่ายๆไปมาลงจะมาโอเคแล้วมึงจะไม่รู้มึงบลูผิดๆยောက်ล่ะเลยโอ้คุณกองมาเลยอ่ะลีนเนี่ยไม่ม้องได้มั้ยเนี่ยช่องม้องเนี่ยแต่มาลีนเนี่ยนี่เป็ดจ๋าลงมากว่าลงจะมาฮะโหกองนี่อ่ะบาดิซี้ท้วงนี่แล้วไม่ดีอูเนาะฮะဟုတ်တယ်กว่ากองมาเลี้ยงหมิวซวยเนี่ยแหละยูเบียวี้เป็ดจ๋าตรงพันซี้ไปไหนซะฮะไม่รู้เนาะไม่รู้เนี่ยตู่เบ้สก้าโอ้น้ําละถามเนี่ยไอ้กองมาเลี้ยงตู่เบ้สก้าโอ้น้ําละถามเนี่ยเนาะตูอ่ะหมิวตะตะแม่หมิวซวยเนี่ยกว่าลีนเบียวมาเป็ดซี้ไล่เนี่ยเนาะเป็ดจ๋าไม่รู้ไล่เนี่ยเนาะฮะบาเล่นออกมาเลยบาเล่นตะเมียนจีนนี่เซอร์ไพรส์ลงอ่ะมั้ยอัตชินหมดอ่ะงากูนี่อ่ะมั้ยมึงมึงจ๋าอยู่อ่ะตู่อ๋อเนี่ยเอาไปก่อนแม่ดาวน้องสตองเจอมินิกอนเนี่ยงาเนี่ยมาฟุ้งจ้ามินิงาเปลี่ยนไปแล้วตู่เนี่ยโอ้โหเฮ้ยตัวมาที่กว่ามินยังต่อล่ะเว้ยกว่ามินโหคุณน่ะตัวเยยันหมูซ้วยเนี่ยแหละมินตะเกลือตาตู่สกาหน้าหยอมมีมั้ยส่วนงาတော့အကုန်လုံးဒီမှာလင်းပြတ်ကြပြီးတော့တည်သွားနိုင်နေကွာဘာဖြစ်ကောင်းမလေးရင်မင်းတကယ်ပဲတော်ရယ်ကွာခုတော့မင်းရဲ့ကျေးဇူးကြောင့်ငါတို့ဒီချိန်စာတင့်နေလင်းပြန်ပေါ်မှာ surprise လုပ်နိုင်ခဲ့ပြီကွာဟိုးရယ်အာဒါနဲ့စကားမဆက်သူခုနတရေကြီးပြောရတော့ဒါနောက်ဆုံးအချိန်ငါတို့သူ့ကိုမြင်ရတာမဟုတ်ဘူးねအဲ့လိုပုံစံသူဆိုလိုချင်တာငါတို့နောက်ထပ်သူ့ကိုထပ်ပြီးတော့တွေ့ရတော့မယ်တွေ့ရအောင်ပါလေဘာဖြစ်ကွာထားလိုက်ပါတော့ခုနနောက်ဆုံးတော့ငါတို့ချိန်စာတင့်နေလေးပြန်ပေါ်မှာ surprise လုပ်နိုင်ခဲ့ပြီကွာ yes alright ねဒါလေးရော airplane story chapter 1နေပဲဖြစ်ပါခင်ဗျာ history ကဲနောက်ဆုံးတော့ကျွန်တော်တို့ချိန်စာတင့်နေရဲ့လေးပြန်ပေါ်မှာ surprise လုပ်နိုင်ခဲ့ပါပြီခင်ဗျာကဲဟုတ်ကဲ့ပါခင်ဗျာကျွန်တော်ရဲ့ video လေးကလည်းကျွန်တော်ပါခင်ဗျာကျွန်တော်ဒီနေ့ video လေးမှာတော့report တဲ့က airplane story chapter 1ကိုဆက်ပြခဲ့တာဖြစ်ပါခင်ဗျာ editor ဘိုးရောတကယ်လို့သာဘိုးစီးမယ်လင်းကြီးကချိန်စာတင့်နေတဲ့လင်းပြန်ကြီးဖြစ်ခဲ့မယ်ဆိုရင်ဘိုးအဲ့လင်းပေါ်မှာနေခုံချမလားဒါမှမဟုတ်ချိန်စာတင့်နေတဲ့လင်းပြန်ကြီးကိုစီးပြီးတော့အခက်အခဲတွေကိုရင်ဆိုင်တိုက်ခိုက်မလားဆိုတာ comment section မှာမိုင်းခဲ့ပြီးပါခင်ဗျာအဲ့တော့နောက်တော့ကျွန်တော်ကိုဘယ်လိုမျိုး roblox game လေးတွေထပ်ပြီးတော့ဆော့စီခြင်းလဲဆိုတာ comment section မှာမိုင်းခဲ့ပြီးပါခင်ဗျာကျွန်တော်ရဲ့ video လေးကိုလည်းကျန်နေတက်တယ်ဆိုရင်တော့ like and subscribe လေးတက်ရောက်တစ်ချက်နဲ့ကြည့်ပေးပါဦးခင်ဗျာကြည့်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာ bye bye